စားတော့ဆိုင်များမှာဖြစ်တဲ့ဆင်းလို့ထံအစမတန်ဆေးဖို့တောင်းချင်းဝန်ဆောင်မှုနဲ့ရောချပြီးမလိုအပ်တဲ့ကြားသိပ်ငွေများကိုပုံမတောင်းခံခြင်းများရှိပါကစားတော့လူရဲ့ဦးစီးဌာနလိုတိုင်ကြားနိုင်ကြောင်းရန်ကုန်တိုင်းဒေသကြီးအရှိပိုင်းခံရှိစားတော့လူရဲ့ဦးစီးဌာနမှာတာဝန်ရှိသူတို့ကစီရင်တဲ့ဌာနလိုခုလိုပြောပါတယ်အထောက်အထားလေးရှိရင်တော့တိုင်လို့ရရပေါ့နော်အဲ့လိုဘောင်းချမရှိဘူးပေါ့နော်အဲ့လိုထောက်ထားမရှိရင်တော့မရပါဘူးရှင်။တိုင်ကြလို့ရှိရင်တော့ကျမတို့ကသွားပြီးတော့လုပ်ပြီးလို့ရတယ်။တက်ဆိုင်ရမျိုးနဲ့အလိုက်ပဲတိုင်ရမှာပါရှင်ဟုတ်။စားတော့ဆိုင်တို့ကတော့သူတို့ဝန်ထမ်းများရဲ့ဝန်ဆောင်မှုအတွက်အဲ့လိုကောင်းစင်တက်ပြီးစားတော့လူများထံကလည်းစားတော့မှုကြတဲ့ငွေစုစုပေါင်းရဲ့15000ခန့်လုံးမှ20000ခန့်လုံးထိကြတဲ့ငွေတောင်းခံရမှာမှာကောက်ခံနေကြောင်းတချို့ဆိုင်များကတော့ဝန်ဆောင်ခမကောက်တော့ပဲအစားအသောက်ကိုဈေးတင်ရောင်းချနေခြင်းများရှိနေကြောင်းသိရပါတယ်။စားတော့သူများကိုကြိုတင်အသိပေးထားခြင်းမရှိပဲဆိုင်ရဝင်ဆောင်မှုတို့ကောက်ခံခြင်းများကိုကျင့်နှံ့မှုရှိပါကဝေလငင်းဖြစ်ပိုင်းနေတကွာတိုင်ကြားနိုင်ခြင်းဖြစ်ပါလေ။တချို့စားတော့ဆိုင်များမှာလည်းထိုင်ကုန်နေရာဖို့ပကံဖို့လို့အမိတပီးငွေကျပ်9000ထိတောင်းကြနေကြတာကြောင့်စားတော့သူများတို့များစွာထိခိုက်နေနိုင်ရကြောင်းနေနာခဲ့တဲ့စားတော့လူတို့ကသူတို့ရဲ့ Facebook လိုမျိုးကွန်ရက်မှာရင်ဖွင့်ရေးသားကြတာကိုတွေ့ရတာဖြစ်ပါတယ်။အဲဒီလိုဆိုင်များကိုစားသုံးလူကာကွယ်ဥပဒေပုံမှာ19အရာစီမံခန့်ခွဲရေးပြည်ထောင်ဖြစ်တဲ့ပြင်းပြင်းထန်ထန်သတိပေးခြင်းနှင်နာကြီးပေးစေခြင်းများဖြင့်ငွေဒဏ်ဖြစ်စေထောင်ဒဏ်ဖြစ်စေဒဏ်နေရာလုံးဖြစ်စေအရေးယူနိုင်ကြောင်းစားသုံးလူရဲ့ဦးစီးဌာနမှသိရပါတယ်ထို့တော်လည်းဝန်ဆောင်မှုကောင်းကောင်းနဲ့ဝန်ထမ်းအင်အားအများအပြားဖြင့်နယ်ပတ်နေရတဲ့စားသုံးဆိုင်များအနေနဲ့ဆိုင်ခန့်ခါရခါအပြင်ရှင်မျိုးခွန်စီပင်ခွန်လုံးဖုံလုံးရေးခွန်များနဲ့တကွာလုပ်ငန်းလုံးမိသားစုဖြင့်ပေးဆောင်နေရတာများရှိကြောင်းဒါကြောင့်စားသုံးသူများကနားလည်ပေးတဲ့ကြောင်းစားသုံးဆိုင်လုပ်ငန်းရှင်တို့ဖြစ်သူဦးကျော်မြတ်မိုးကပြောပါတယ်စားသုံးဆိုင်ရဲ့သူ့ရဲ့ standard ပေါ့နော်သူ standard နဲ့အညီဖွင့်ထားတဲ့စားသုံးဆိုင်တွေမှာဆိုရင်စားပစ်ချက်ချက်တွေပစ္စည်းသုံးဆွဲထားတဲ့အနေထားတွေအခြေအနေရမတူနိုင်ဘူးပေါ့နော်သူရဲ့ quality နဲ့ပတ်သက်လို့ရှိရင်လည်းထဲတဲ့ portion ပေါ့နော် portion ရဲ့အနည်းများရဲ့သူရဲ့ quality ရဲ့သူသုံးထားတဲ့ပစ္စည်းတွေရဲ့တန်ဖိုးပုံမှန်မူတည်ပြီးတော့ဈေးကွာခြားနိုင်တယ်တန်မင်းနဲ့အဲ့လိုတန်ဖိုးမြင့်ပြီးယူနေတဲ့ site တွေကြတော့ဒါကတော့သူရဲ့ရည်တည်ချက်ပေါ့သူရဲ့လုံဆောင်ချက်ပေါ့နော်လုံဆောင်ချက်ဖြစ်တော့ဒါလည်းစားသုံးသူတွေကလည်းဆုံးဖြတ်သွားမှာဒါကြောင့်စားသုံးဆိုင်ဆိုတာကစားသုံးလို့မရှိရင်ရက်တီလို့မရဘူးလေရန်ကုန်မြို့လေးရှိတချို့တော့စားတော့ဆိုင်များဟာရေတံမှုတစ်ခုကို2000ကျပ်ဖြင့်ရောင်းချနေတယ်လို့တချို့ဆိုင်များကတော့1000ဒါမှမဟုတ် 1500 ကျပ်ဖြင့်ရောင်းချလျက်ရှိနေပါတယ်